ကဲကျမတို့လူတွေကို describe လုပ်တဲ့အသုံးများတဲ့ idioms လေးတွေပါတခါတည်းလေ့လာလိုက်ကြရအောင်နော်ပထမဦးဆုံးအနေနဲ့ age ကို describe လုပ်တဲ့ idioms လေးတွေကိုကြည့်ရအောင်နော် I feel so tired after the long walk. I'm no spring chicken. I feel so tired after the long walk. လမ်းကြာကြီးလျှောက်ပြီးတော့ပင်ပန်းလိုက်တာမောလိုက်တာ right? I'm no spring chicken. ငါမငယ်တော့ဘူး Okay, no spring chicken ဆိုတာကမငယ်တော့ဘူးဆိုတဲ့အဓိပ္ပာယ်ပါ alright? Spring chicken ဆိုတာကဒါကြက်ပြိုလေးပေါ့နော် No spring chicken ဆိုတော့ဒါကြက်ပြိုလေးမဟုတ်တော့ဘူးမငယ်တော့ဘူးဆိုတဲ့အဓိပ္ပာယ်ပါ alright? I'm so tired after the long walk. I'm no spring chicken. ဒါကတော့များသောအားဖြင့်လူကြီးအပိုင်းနဲ့ဒီပြောလေးရှိပါတယ် right? My hair is becoming gray. I'm getting on. ငါစပင်တွေဖြူနေပြီငါအသက်ကြီးလာပြီအသက်ကြီးလာပြီဆိုတာကို getting old လို့ပြောမယ့်အစား getting on နဲ့ပြောလို့ရပါတယ် alright ဒါအသက်ကြီးလာပြီဆိုတဲ့အဓိပ္ပာယ်ပါ My hair is becoming gray. I'm getting on. My grandma is 70, but she's still young at heart. ကျမရဲ့အဖွားကအသက်80ရှိပြီဒါပေမဲ့စိတ်ကတော့နုပြိုနေစေ Okay, young at heart ဆိုတာကစိတ်ကဒါနုပြိုတယ်ဆိုတဲ့အဓိပ္ပာယ်ပါ Okay, young at heart. My grandma is 70, but she's still young at heart. ကဲအခု appearance ကို describe လုပ်တဲ့ adjective တွေကိုကြည့်ရအောင်နော် My brother is the spitting image of our father. ကျမရဲ့အကိုကကျမရဲ့အဖေနဲ့ကျမတို့ရဲ့အဖေနဲ့တထရာတည်းပဲ Okay, the spitting image of ဆိုတာကတရားရောက်နဲ့တထရာတည်းတူတဲ့အခါမှာဒါသုံးလို့ရပါတယ် Alright, my brother is the spitting image of our father. Celebrity ပေါ့နော်မင်းသားမင်းသမီးတွေနဲ့တူတယ်ဆိုလို့ရှိရင်လည်းအရန်ကိုတထရတဲ့စင်တယ်ပေါ့နော်ကြိုးရှိကြတယ် right ဒါဆိုလို့ရှိရင်လည်း the spitting image of okay ဒီပုံစံလေးနဲ့သုံးလို့ရပါတယ် alright Nancy and her sister are like two peas in a pod. I can't tell them apart sometimes. Nancy နဲ့သူ့ရဲ့ sister က like two peas in a pod ဆိုတာကပဲတစ်မြောင်နဲ့ကပဲလုံးလေးနှလုံးလိုပဲ Okay, pod ဆိုတာကဒီပဲအမြောင်လေးပေါ့နော်ဒီလိုပြောရမလားမသိဘူး Okay, တကယ်ဆိုလိုရင်းကတော့သူတို့နှစ်ယောက်ကအရန်စင်လွန်းနဲ့တူလွန်းနဲ့ပေါ့နော်ရုပ်ကအရန်တူတယ်စင်တယ် Okay, I can't tell them apart sometimes. တခါလေကြလို့ရှိရင်ဘယ်သူမှန်းတော့မှမသိဘူးပေါ့နော်မပြောလို့မရဘူးပေါ့ဘယ်သူလဲဒါ Nancy လားဒါသူ့ရဲ့ sister လား right အဲ့တော့အရန်စင်နဲ့အရန်တူတဲ့လူတွေဆိုလို့ရှိရင် two peas in a pod. Okay, ဒီလိုပြောလို့ရပါတယ် Nancy and her sister are like two peas in a pod. I can't tell them apart sometimes. Wow, you look like $1 million. ဒါကတော့အရန်ကိုထဲဝါလှပတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥမာပွဲသွားကန်ဒီပေါ့မင်္ဂလာဆောင်တွေပါသွားကန်ဒီမှာအရန်ကိုလှပကြော့ရှင်းနေ right ဝတ်စားကောင်းတွေဝတ်ထားတယ် okay လှပကြော့ရှင်းနေဆိုလို့ရှိရင် wow you look like $1 million. Okay, look like $1 million. Okay, ဒီလိုပုံစံနဲ့သုံးလို့ရပါတယ်တသန်းတန်တယ်ပေါ့နော်အရန်ကိုကြည့်ရတန်မိုးအရန်ကြီးရယ်ဆိုတဲ့အဓိပ္ပာယ်ပါ Alright, wow you look like $1 million. Jenny never has a hair out of place. I don't know how she does it. Never has a hair out of place ဆိုတာကသပင်တပွင့်မှတော့မထွက်ဘူးပေါ့နော်သူ့ရဲ့ဆိုလိုရင်းကတော့အမြဲတမ်းသေသက်ပြီးတော့ကြော့ရှင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပါ Okay, အမြဲတမ်းသေသက်လှလှပပရှိတယ်ပေါ့နော်ဝတ်စားဝတ်တာအပြင်အစင်စသဖြင့်ပေါ့ Alright, never has a hair out of place. Jenny never has a hair out of place. Jenny ကအမြဲတမ်းသေသက်လှပကြော့ရှင်းနေတယ် I don't know how she does it. သူဘယ်လိုလုပ်လဲဆိုတာငါမသိဘူး Jenny never has a hair out of place. I don't know how she does it.
eat something you're all skin and bones တခုခုစား you're all skin and bones ဆိုတာကဒါအရိုးနဲ့အရည်ပဲရှိတယ်ဆိုတဲ့အဓိပ္ပာယ်မြန်မာမှာလည်းရှိရ right ဟာအရိုးနဲ့အရည်ကြီးပဲဆိုလို့ရှိရင်ဒါအရန်ပိန်လွန်းတယ် okay ပိန်လွန်းတယ်ဆိုတဲ့အဓိပ္ပာယ်ပါ alright all skin and bones eat something you're all skin and bones လူတွေရဲ့ personality စိတ်နေစိတ်ထားပြောတဲ့ဒီ idiom လေး၃ခုပါကြည့်လိုက်ကြရအောင်နော် Natalie is really down to earth we like her Natalie က really down to earth okay ဒါကဟန်ဆောင်မှုမရှိဘူးလက်တွေ့ကျတယ်ဆိုတဲ့အဓိပ္ပာယ်ပါ alright ဒါကောင်းတဲ့ characteristic ပေါ့နော်အဲ့တော့ဟန်ဆောင်မှုမရှိဘူးလက်တွေ့ကျတယ်ဆိုတာကိုdown to earth နဲ့သုံးလို့ရပါတယ် okay Natalie is really down to earth we'd like her ဟိုတော့ဆိုလို့ရှိရင်ဒါ Princess Diana right သူမသိခင်တော့လူတွေကသူ့ကိုဘာကြောင့်ချစ်တာလဲလို့မေးတယ်ဆိုလို့ရှိရင် she's really down to earth right ဒီလိုလေးလူတွေကဖြေလေးရှိကြတယ် royal family မှာဘီရင်မကြီးဆိုလို့ရှိရင်လူတွေနဲ့မနှုတ်ဆက်ဘူး right ဝေးဝေးမှာပဲနေတယ်လက်ဆွဲနှုတ်ဆက်တာတွေပါတယ်သိမလုပ်ဘူးပေါ့နော်Princess Diana ကျတော့လူတွေနဲ့ရင်းနှီးနေတယ်နှုတ်ဆက်တယ် right ဒီလိုကြောင့်လူတွေကသူ့ကိုချစ်ကြတယ် she's really down to earth well she was right သူကဆုံးသွားပြီဆိုတော့ she was really down to earth Arthur is two-faced he tells you one thing and says another thing behind your back Arthur is two-faced two-faced ဆိုတာကဒါမျက်နှာနှစ်ဖက်နဲ့ပေါ့နော်သူရဲ့ဆိုလိုရင်းကတော့ရှေ့တင်တစ်မျိုး၊ကွယ်ရာတစ်မျိုးဆိုတဲ့အဓိပ္ပာယ်ပါ okay Arthur is two-faced Arthur ကရှေ့တင်တစ်မျိုး၊ကွယ်ရာတစ်မျိုး right he tells you one thing ကိုကြတော့တစ်မျိုးပြောတယ် right and says another thing behind your back right ကိုကွယ်ရာမှာကြတော့နောက်တစ်မျိုးပြောတယ် right ဒါပဲကောင်းမလဲเนาะဒါရှေ့တင်တစ်မျိုး၊ကွယ်ရာတစ်မျိုး say မှာ s ထည့်လိုက်တယ်ဆိုလို့ရှိရင် says လို့အတန်မထွက်ပါဘူး alright says right s a y ဆိုလို့ရှိရင် say right လို့ s ထည့်ပေါင်းလိုက်ပြီဆိုလို့ရှိရင်အတန်ထွက်က says okay Arthur is two-faced he tells you one thing and says another thing behind your back Kirsty is the salt of the earth she helps everybody all the time the salt of the earth ဆိုတာကဒါစိတ်ထားကောင်းတဲ့လူပေါ့နော်ကျင်နာတတ်တယ်ရိုးသားတယ် okay ကူညီတတ်တယ်ဟမ်ဆောင်တတ်ဘူး okay ဒီလိုလူမျိုးပေါ့နော်လူကောင်းပေါ့ alright ဒါကို the salt of the earth လို့ပြောပါတယ် okay သူတော်ကောင်းလူကောင်း alright the salt of the earth Kirsty is the salt of the earth she helps everybody all the time သူကအချိန်တိုင်းပေါ့နော်လူတိုင်းကိုဒါကူညီနေတာ right ကူညီလေးရှိတယ် Kirsty is the salt of the earth she helps everybody all the time ကျမတို့အခုကြည့်ခဲ့တာတွေကတော့၃လေးရှိတယ်ဒါလူတွေရဲ့ age appearance personality ကိုdescribe လုပ်တဲ့ idioms လေးတွေပေါ့နော် idioms လေးတွေကလည်းဒါသိထားသင့်ပါတယ် right ကိုယ်တိုင်လည်းအရန်ကိုသုံးလို့ကောင်းတယ်လို့တခြားလူတွေသုံးတဲ့အခါမှာလည်းကိုကဒီအဓိပ္ပာယ်လေးတွေသိထားမှာဒါနားလည်မှာပေါ့နော် idiom တွေကဓာတ်ရိုက်မှဘာသာပြန်လို့မှမရတာ right idioms တွေသိထားလို့ရှိရင်ကိုယ့်ရဲ့ comprehension skill ကဒါတစ်ဆင့်ပိုမြင့်သွားစေပါတယ် right အဲ့တော့ idioms လေးတွေလည်းလေ့လာထားသင့်ပါတယ် okay